အားလုံးမင်္ဂလာပါအခုဒီ video file မှာ quantitative သုတေသနတွေထဲကသုတေသနအလိုက် objective တွေကိုဘယ်လိုပြပုံထုတ်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့လေ့လာကြရမှာဖြစ်ပါတယ် objective ဆိုတာကတော့ဒီသုတေသနတစ်ခုမှာအခရာကျတဲ့ဒီအချက်တွေဖြစ်တယ်ပေါ့နော်ဒီ objective ကိုကြည့်ပြီးတော့ဒီသုတေသနဘာကိုလေ့လာမယ်ဖော်ထုတ်မယ်တင်ပြမယ်ဘယ်လိုပုံစံအတွက်အဖြစ်ကိုရှာမလဲဆိုတာကိုသိစေပါတယ်အဲ့လိုမျိုးပဲသုတေသနကိုယ်တိုင်ကသူတွေဒီကိုယ်တိုင်ကလည်းပဲသူ objective ကိုကြည့်ပြီးတော့ဘယ်လို method တွေနဲ့ဒီ data ကောက်မယ်ဘယ်လို analysis တွေကိုအသုံးပြုပြီးတော့ data တွေကို analysis လုပ်မယ်ဒီအဖြစ်ကိုရှာမယ်ပေါ့နော်အဲ့ဒါကိုလည်းပဲ remind ပေးထားတဲ့သဘောမျိုးနဲ့တွေ့နော်ကိုကဘာလုပ်ရမလဲဆိုတာမျိုးကိုလည်းသိစေပေါ့ဘာကိုဖော်ထုတ်ချင်တယ်လဲဆိုတာမျိုးကိုလည်းပဲဒီဟိုကိုကကို remind လုပ်ထားတဲ့သဘောမျိုးဖြစ်ပါတယ်အဲ့တော့သူတေသနမှာ objective ကအမတန်အရေးကြီးပါတယ်ဒီသုတေသန objective ကဒီသုတေသနအမျိုးအစားအလိုက်ဒီသတ်မှတ်ထားတာမျိုးရှိရပါတော့ကိုရေးချင်တယ်လို့ရေးလို့မရပါဘူးဆိုတော့ quantitative မှာဒီ objective နဲ့ပတ်သက်ပြီးတော့တိစောက်တဲ့အခါမှာ research သုံးမျိုးကိုမိထားလို့မရပါဘူး research သုံးမျိုးက descriptive research ရှိမယ် correlational research ရယ်ပြီးလို့ရှိရင် experimental research ပေါ့နော် descriptive research ကလက်တွေ့မြေပြင်မှာဖြစ်နေတဲ့အခင်းချင်းတစ်ခုအခြေအနေတစ်ခုအကြောင်းအရာတစ်ခုကိုကျွန်တော်တို့ဖော်ထုတ်တဲ့အခါမျိုးမှာအသုံးပြုတာပေါ့နော်ဆိုတော့အဲ့ဒီကကြတော့ဒီအသုံးပြုရတဲ့ objective တွေက to identify လို့ describe နဲ့ assess လို့တာမျိုးတွေ now examine လို့တဲ့ဒီ evaluate လို့တာမျိုးတွေပါမယ်တခါတည်းဆိုလို့ရှိရင်အခြေအနေတစ်ခုကိုကျွန်တော်တို့ compare လို့တာမျိုးပေါ့ location တစ်ခုကို compare လို့တာမျိုး gender ကို compare လို့တာမျိုးเนาะဒီ ethnic city level မှာကျွန်တော်တို့ compare လို့တာမျိုးလို့เนาะ now educational level တွေမှာအကြောင်းအရာတစ်ခုကို compare လို့တာမျိုးတွေလုပ်လို့ရတယ်ပေါ့အဲ့တော့ဒီသုတေသနကလက်တွေ့မြေပြင်မှာဖြစ်ပျက်နေတဲ့အကြောင်းအရာတစ်ခုကိုပုံဖော်ဖို့ပဲပေါ့เนาะအဓိကအပြင်အသုံးပြုရတဲ့ method တွေကဆိုရင်ဒီ frequency တို့ percentage mean standard deviation တို့ကိုအသုံးပြုကြရပါเนาะအဲ့ခါကျတော့ objective တွေကဒီအခြားသူ research နဲ့သိမတူဘူးပေါ့ဆိုတော့သူက single variable တွေကိုပဲအဓိကအခြေခံပြီးတော့ဒီ analysis လုပ်ကြတာများတယ်။ variable တစ်လုံးလေးပေါ့နော်။တခါတင်ကြတော့ variable တွေအများကြီးလေးပါတတ်ပါတယ်။ဒါပေမဲ့ဒီ variable တွေကြားမှာ cost နဲ့ဘက်ကိုရှာတာမဟုတ်ပါဘူး။ဒီ variable ရဲ့ဖြစ်တည်မှုဒီ variable နဲ့သက်ဆိုင်တဲ့ဒီအခန်းကဏ္ဍတွေကိုဒီဖော်ထုတ်တဲ့နေရာမျိုးမှာပဲသုံးတာပေါ့နော်။ Okay အဲ့ဆိုရင်ကျွန်တော်တို့ဒီမှာ objective နမူနာလေးကြည့်မယ်။ To identify the level of knowledge toward investment ဒီမှာ investment နဲ့ပတ်သက်လို့ဒီ knowledge ရှိမရှိဆိုတာကိုကျွန်တော် identify လုပ်မယ်ပေါ့နော်။ Now describe the level attitude toward safe abortion အဲ့လိုမျိုးတွေ။ Now ဒီဒါကတော့ attitude ကိုရှာတာပေါ့နော်။ Now parent engagement ကိုကျွန်တော်တို့ဒီ examine လုပ်မယ်။ teacher တွေရဲ့ perception တွေကိုကျွန်တော် assess လုပ်မယ်။အဲ့လိုမျိုးပေါ့နော်။ teaching style တို့ကိုကျွန်တော်တို့ဒီဟို compare လုပ်မယ်။ဒါမှမဟုတ် identify လုပ်မယ်ပေါ့။ဘယ် teaching style ကိုဘယ်လောက်လောက်ကသုံးနေကြသလဲတို့။ parenting style တို့ now strategy တို့အ base strategy ကိုအများအပြားအသုံးပြုကြသလဲတို့အဲ့လိုမျိုးတွေကိုလည်းကျွန်တော်တို့က descriptive လုပ်ပြီးတော့ဖော်ထုတ်နိုင်တယ်ပေါ့နော်။ဒါကတော့ descriptive research မှာအသုံးပြုတဲ့ objective ပုံစံလေးတွေပဲဖြစ်ပါတယ်။ဒုတိယဒီ research အမျိုးအစားကိုဆက်လက်ပြီးတော့ကြည့်ရအောင်။ဒုတိယ research ကဒီ correlational research ဖြစ်ပါတယ်။ဒီ correlational research ကလည်း data ရှာတဲ့အခါမှာ survey ကိုသုံးတဲ့ data ကြောင့်ဒီတစ်ခါတည်းမှာ survey research တို့တွေသုံးကြပါတယ်ဒါပေမဲ့သူ့အဓိက objective ကဒီ variable နှစ်ခုကြားပေါ့နော် relationship ကိုရှာတာ correlation ကိုရှာတဲ့ဒါမျိုးဖြစ်ပါတယ်အဲကြောင့်ဒီသုတေသနရဲ့ဒီ objective ကိုကျွန်တော်တို့မိထားလို့မရဘူးနော်တစ်ခါတည်းမှာ research method ကိုပုံဖော်ကြတဲ့အခါမှာစကားလုံးတွေကတူနိုင်တယ်ဒါပေမဲ့ objective ကိုကြည့်ရပါတယ် objective မှာပဲ research ရဲ့လမ်းကြောင်းတွေကိုကွပ်ထွက်စေပေါ့နော် Okay အဲ့ဆိုတော့ကျွန်တော်တို့ဒီမှာကြည့်မယ်ဒီ correlational research မှာအများအပြားသုံးကြတဲ့ objective စကားလုံးတွေက investigate တို့ examine now assess ဆိုတဲ့စကားလုံးတွေသုံးကြတာများတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီညမှာ correlational research ဖြစ်တဲ့အတွက်ဒါကြောင့်ဒီ correlational သက်ဆိုင်တဲ့စကားလုံးတွေကိုကြည့်တဲ့အခါမှာ relationship between ဆိုတဲ့စကားလုံးတွေသုံးတာတွေ့မယ် correlation association between တို့ influence on effect on ဒီစကားလုံးတွေလေးသုံးကြရပါတော့အဲ့ဒီစကားလုံးတွေကိုသုံးပြီးတော့ objective ထုတ်ကြည့်အောင် to investigate relationship between financial knowledge and financial investment decision ဆိုတော့ဒီညမှာ variable နှလုံးရဲ့ relationship ကို investigate လုပ်မယ်ဆိုတဲ့သဘောမျိုးထုတ်ထားရပါတော့
Now, examine the relationship between teaching methods and the student performance variable nukuja relationship the last examine lo me to describe how does teacher competency dinama how does ra de tu a objective so le sa galon phit de tu da chaung to describe how teacher competency influence on student academic achievement elo pon myo thau a me ko no me gon pon myo yee lo me ya aw now chano tin me to investigate relationship of study hours and exam score အဲ့မှာကျွန်တော်ထုတ်လို့ရတယ်ဆိုမေခွန်းအတွင်တန်းနဲ့တော့ထည့်လို့မရဘူးเนาะသူကဒီ objective ဖြစ်နေလို့ပေါ့ဆိုတခါတင်ကျတော့ចောင်းသားတွေကအခုလိုမျိုးထည့်ကြတာများတယ် how does ဆိုတဲ့စကားလုံးတွေတုံးကြတာပေါ့เนาะဆိုတော့အဲ့လိုမျိုးတုံးလို့မရပါဘူး how teacher competency influence on student academic achievement ဒီလိုပဲတုံးရမှာဖြစ်ပါတယ်အဲတခါတင်ကျတော့ if ဆိုတဲ့စကားလုံးတွေတုံးတယ် if not the teacher competency influence on student academic achievement ပေါ့ if ဆိုရဲစကလုံးတုံးတယ်ပေါ့နော်ဒါပေမဲ့ if တို့ဒီလိုမေးခွန်းအတင်တန်းဆောင်တဲ့ပုံစံမျိုးတော့တုံးစရာမလိုပါဘူးဒီအပေါ်ကမေးခွန်းအပေါ်က objective လို့ပုံစံမျိုးရေးတာကတော့ပိုကောင်းပါတယ်ဒါတော့ correlational research မှာအသုံးပြရတဲ့ objective ပုံစံလေးတွေပေါ့နော်နောက်ဆုံး method ဖြစ်တဲ့ဒီ experimental research အကြောင်းကိုကြည့်ရအောင် experimental research မှာ objective ထုတ်တဲ့အခါမှာ to compare ဆိုတာအဓိကကြားရဲစကလုံးတစ်ခုဖြစ်တယ်ဗောနော်ဟောဒါပေမဲ့အခြားစကလုံးတွေသုံးလို့မရဘူးလားဆိုရပါတယ် access to examine လို့သုံးလို့ရပါတယ်အဲဒါပေမဲ့ဒီ research ကဒီ cause နဲ့ effect ကိုရှာတဲ့အခါမှာလေ့လာတဲ့အခါမှာဗောနော်ဟောဒီ compare လုပ်ပြီးတော့ရှာတဲ့သဘောမျိုးဖြစ်ပါတယ် effectiveness ကိုရှာတာပေါ့အဲကြောင့်ဒီ experimental research မှာအဓိကကြားရဲစကလုံးလေးက difference between equal to better than greater than more than less than fewer than အများအားဖြင့်တော့ဒီညမှာ more than better than တို့စကားလုံးတွေကအုပ်စုနှစ်စုကြား compare လုပ်တဲ့အခါမှာအဓိကအပြင်အသုံးပြုတာပေါ့နော်independent variable မှာအုပ်စုနှစ်စုအနည်းဆုံးပါတတ်တယ်အဲ့ဒီအုပ်စုနှစ်စုဟာ dependent variable ကိုတက်ရောက်တဲ့အခါမှာတစုံတရာကွဲပြားခြားနားနေတာမျိုးရှိသလားဆိုတာကိုလေ့လာတဲ့နေရာမှာအသုံးပြုတဲ့အရာပေါ့ Okay အဲ့ဆိုတော့ကျွန်တော်တို့ objective နဲ့ပူးတွဲပြီးထောက်မယ်ဆိုရင် to compare significant difference between ဆိုတဲ့စကားလုံးသုံးမယ် now difference between တို့စကားလုံးသုံးမယ်ပေါ့နော်အဲ့ဒါကိုအော်ဒီ objective အပြည့်စုံနဲ့ကျွန်တော်တို့ရေးကြည့်မယ်ဆိုရင် to compare significant difference in writing ability between group with their teaching method and group without teaching method သင်ကြားပို့ချခြင်းခံရတဲ့အုပ်စုနဲ့သင်ကြားပို့ချခြင်းမခံရတဲ့အုပ်စုတွေကြားမှာ writing ability ကကွာခြားနေသလားဆိုတာကိုကျွန်တော်လေ့လာမယ်ဆိုရင်သဘောမျိုးပေါ့နောက်တစ်ခါကျွန်တော်တို့ဒီမယ်ဆိုရင် examine difference between educational level and knowledge on safe version safe version နဲ့ပတ်သက်လို့ knowledge ဒီ educational level ရကွာခြားနေနိုင်သလားတော့ကျွန်တော်တို့ကရှာတဲ့သဘောမျိုးပေါ့နော် education ဒီ knowledge ကိုပြောင်းလဲစေသလားဆိုတဲ့ပုံစံမျိုးပေါ့အဲ့တော့ဒီ experimental research ကိုလည်းအမြဲတမ်း experiment လုပ်ရတာမဟုတ်ဘူးပေါ့နော်တခါတည်းမှာ survey ကောက်ပြီးတော့လည်းဒီလို compare လုပ်လို့ရတဲ့ပုံစံမျိုးတွေရှိတယ်အဲ့ခါကျတော့ survey research လို့သုံးကောင်းသုံးနိုင်တယ်ဒါပေမဲ့ objective ကိုကျွန်တော်တို့ပြန်ကြည့်ရပါမယ်အာဘာကိုရှာဖွေချင်တာလဲပေါ့ to compare significant difference ကိုကျွန်တော်တို့သုံးတဲ့ကမှာ survey design survey research was used to used to compare significant difference အဲ့လိုဆိုရင်သူဒီ experimental research ကိုအဓိကရည်ညွှန်းတာဖြစ်တယ်ပေါ့နော်အာဒါမှမဟုတ် survey research was used to investigate relationship between so you know correlational research ကိုအဓိကရည်ညွှန်းတာအဲ့လိုမှမဟုတ်ဘူးね survey design was used to identify the level of knowledge toward investment လို့ပြောရင်ဒါ descriptive research ကိုပြောတာပေါ့နော်အဲ့ဒီလိုမျိုးတော့ကိုယ်ထွက်သွားပါတယ်အဓိက objective ဒီသုတေသနရဲ့အသက်လို့လည်းပြောလို့ရတယ်ပေါ့နော် okay အဲ့လိုဆိုရင်ဒီ quantitative သုတေသနနဲ့ပေထဲမှာဒီ research like ဘယ်လိုပဲပုံ objective ထွက်ရတယ်လဲဆိုတာကိုကျွန်တော်တို့ဟိုနားလေတပိုးပေါက်မယ်လို့တော့ယူဆပါတယ်အားလုံးကျေးဇူးတင်ပါတယ်